ဘယ်အထဲမှာပဲထည့်စားစားဒီတိုင်းပဲစားစားအရန်ကိုမှစားလို့ကောင်းတယ်စက်သားလုံးကိုယ်တိုင်းအိမ်မှာလုံနေကလေးလာပါပြီနော်လုံနေလေးကလည်းအရန်ကိုမှလွယ်လို့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပြကြပါအောင်ရှင်ဒီမှာတော့ကြက်ရင်ပုံသား2ခုကိုသုံးထားပါတယ်စုစုပေါင်းဆိုလို့ရှင်တော့900g လောက်ရှိရပေါ့နော်သူ့ကိုဘလန်ဒါထဲမှာထည့်ပြီးတော့တခါလေးကြိတ်လိုက်ပါတယ်ဘလန်ဒါမရှိလို့ရှင်လည်းဒါလေးနဲ့နှုတ်ဆင်းလို့ရပါတယ်စက္ကန့်အနည်းငယ်ကြာပြီးတဲ့နောက်မှာတော့သူ့ကိုရေခဲတုံးလေးအနည်းငယ်ထည့်ပြီးတော့ဆက်ပြီးတော့အားလုံးကြိတ်သွားတဲ့အထိကြိတ်ပေးလိုက်ပါမယ်အားလုံးကြည့်တော့ပြီဆိုလို့ရှိရင်တော့ရတာနောက်ဖို့အတွက်ကိုဂျင်းနဲ့ချက်သွန်ပြူညနေအောင်ထောင်းထားတာလေးတစ်စုံပြီးရင်ပဲငပြရဲ့အကြီးတစ်စုံဆော်ဒါလက်ဖက်စားစုံနဲ့တစ်ဝက်ပီလောပီနံမုံကိုထမင်းစားစုံနဲ့တစ်စုံထည့်ပေးလိုက်ပါတယ်ပီလောပီနံမုံကကြတော့ဝိတ်ချနေတဲ့သူတွေဆိုလို့ရှိရင်တော့မထည့်ပါနဲ့နော်သူကပီလောပီနံမုံထည့်လေအသားလေးကျစ်ပြီးတော့ဘောင်စီဖြစ်လေပေါ့နော်ဒီမှာတော့ထမင်းစားစုံတစ်စုံပဲထည့်ထားပါတယ်ရှင်ပီလောပီနံမုံကကာဗွန်ဟိုက်ဒရိတ်တွေအများကြီးပါလို့ပါဒီနေရာမှာစားလေးအနှဲငယ်လေးထည့်ပေးလိုက်ပါနော်ဗီဒီယိုရိုက်ဖို့မေ့သွားလို့ပါဒီလိုမျိုးလေးဆုပ်ပြီးတော့နေသွားလိုက်တာအားလုံးနှံ့ပြီဆိုလို့ရှိရင်တော့သူ့ကိုရေခဲတစ်တာထဲမှာနိုင်ဝက်လောက်ထားထားပါမယ်ရှင်နှက်ပြီးတော့ပြီဆိုလို့ရှိရင်တော့ပြုတ်ဖို့အတွက်ကိုရေနွေးပုတ်ပွက်စုထဲမှာမပြုတ်ပါနဲ့เนาะဒီလိုမျိုးဘူစီပေါင်းလေးထားပြီးတော့နွေးနေတဲ့အချိန်ဆိုလို့ရှိရင်တော့အကိုက်ပါပဲရှင်မဟုတ်လို့ရှိရင်အရင်ပို့ပြီးတော့ပွက်နေလို့ရှိရင်ကြက်သားတွေကအားလုံးကွဲပြီးတော့ထွက်သွားပါတယ်เนาะဒီနေရာမှာကိုယ်စိတ်ကြိုက်လုံးလို့ရပါတယ်ဒီလိုမျိုးလက်ကလေးနဲ့ညှစ်ပြီးတော့လုံးတာတော့အားလုံးသိမယ်လို့ထင်ပါတယ်ဒါပေမဲ့အိမ်မှာအမြဲတမ်းလုံးနေကြနီးလေးကိုလည်း sharing လုပ်ပေးခြင်းပါတယ်ဒီလိုမျိုးဇိုးလေးနှစ်ချောင်းနဲ့လုပ်တဲ့အခါကျတော့လက်မှာကြက်သားတွေကတ်နေရမျိုးတွေမဖြစ်တော့ဘူးပေါ့နော်ကိုလုံးကျင်တလောက်ကြက်သားလေးကိုယူပြီးတဲ့အခါကျတော့ဇုံလေးနဲ့ဟိုဘက်ဒီဘက်ဒီလိုမျိုးလေးလှိမ့်သွားပြီးလို့ရှိရင်တော့ဒီလိုမျိုးလုံးလုံးလေးနဲ့ကြက်သားလေးလှလှလေးရပါတယ်နော်သူ့ကိုလုံးရင်းပြုတ်ရင်းနဲ့ပဲပြုတ်သွားပေးလိုက်တာအခုလိုရေပုတ်ပွက်ဆိုးလာပြီဆိုလို့ရှိရင်တော့ရပါပြီနော်ချက်သားလုံးလေးတွေကိုဆယ်ပြီးတော့ဒီတိုင်းအေးခံထားလို့ရသလိုအခုလိုရေခဲရေတဲကိုလည်းထည့်ထားပြီးတော့အေးခံလို့ရပါတယ်အကြာကြီးမထည့်ထားဘူးเนาะသူခဏလေးအေးသွားပြီဆိုရင်ပြန်ထည့်ဆဲထုတ်ထားလိုက်မယ်သူကကြတော့ရေခဲရေစိမ့်လို့ရှိရင်ပို့ပြီးတော့ဘောင်စီဖြစ်ပြီးတော့စားလို့ကောင်းတယ်ပေါ့နော်ဒီနေရာမှာကိုယ်စိတ်ကြိုက်အချင်းဆက်ပြီးတော့တွဲပြီးတော့စားလို့ရပါတယ်အိမ်မှာတော့ဒီလိုမျိုး garlic chili sauce လေးနဲ့ပဲအလွယ်တွဲပြီးတော့စားလိုက်ပါတယ်တကယ်လို့ကိုမစားဖြစ်သေးဘူးဆိုလို့ရှိရင်လည်းရေခဲတစ်တာထဲမှာခဲထားပြီးတော့လိုတဲ့ချိန်ကျမှထုတ်ပြီးတော့စားလို့ရတယ်ပေါ့နော်ဒါကတော့အမေကအမျိုးသားသူကြိုက်တဲ့အတိုင်းလေးခင်းချင်းတီနဲ့ကော်ဖီတို့အနှဲငယ်ရဲ့ပြီးတဲ့အခါကျတော့ garlic chili sauce လေးနဲ့တုပ်ပေးထားတာဖြစ်ပါတယ်ဒီနေရာမှာကိုယ်စိတ်ကြိုက်လို့စားလို့ရပါတယ်เนาะဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် like and follow လေးလုပ်တော့လည်းမမေ့ပါနဲ့အောင်နောက်ဗီဒီယိုကြမှာပြန်တွေ့ကြမယ်เนาะတတာ